ဘုံဘာပါရမီထိန်ထိန်ဝေသည်စိန်နေသောဖြာစောဖယားကောင်းရှိလျာလွန်လေးလက်သင်ချင်းနှင့်ကန့်နေတသိန်းစင်စင်သောပါရမီဂိမ်းတို့ကိုဖြီသိန်းစီဘူးတော်မူခဲ့ရာဒီပင်ခရစကတ္တဝါဆုံးစောသောဘုံတို့၏ မြတ်ကျုံးသည်ပြားထိပန်းကိုဆင်မြောင်းတော်မူခဲ့ပြီးသည်နောက်ထွန်တောက်ကဲမြင့်ပါရမီအဟုန်ကအလုံးစုံရင်သဖြင့်ပွင့်လွန်ဤကြုံလီသောတိုင်းဘုံမြစ်စီမှကပိလာအောင်ခန်းနန်းတော်ကြီးသခင်ဘုရင်တုတ်တော်ရနာဤညာနမ ၆၆နှစ်အရွယ်တော်တွင်မဲရဲသောကံဘူးဘွားနှင့်ဆုလျားတော်ရစ်စင်လာရဟုဖွားမြင်လင်းနမိတ်ချင်းသည်တွင်ဤရွှင်သောမချောင်းကြီးလောကီမာကြီးငွေပြီထိုယနေ့ညသံကောင်းရွှေနန်းကိုခွာဆောင်၍နောမသောကံတပည့်သူမြန်ထွက်တော်မူခဲ့လေသည်။ အနောမတောင်ဆွေတွင်ဆန်းတော်ကိုဖြတ်ပေ၍ရှစ်သွယ်သောပရိခရာကိုဂတိကာပြမမင်းသက်ဆင်း၍လူကသဖြင့်လူနတ်တို့ထိပ်ပန်းသည့်မြရဟံပြုပြီးသောအကျင့်တော်ဒုက္ကရ၆နှစ်မြတိုင်တိုင်ကျင့်နိုင်မှုခက်ခဲကိုရဲရဲကြီးကျင့်သုံးလျက်နောက်ဆုံးနှစ်အတိုင်းပင်ဘောရီဘွေမန္တိုင်ဝဲ လေးဆိုင်သောတစ္ဆာနှင့်ပုရိအာအမြိုက်ပန်းကိုဆောလံငါလွယ်ကူရွှေလက်တော်ချူပြီးမှရန်သူတော်ငါတွင်နှောက်ရသည်မှန်စစ်တွေကိုညံ့ညက်ကြေချေမုန်းလျက်ရွှေဖုံတော်ဂုံတကွန်ကိုမိုးစုံသည့်ဖြန့်လွှားဘုံသုံးစင်ခရိုင်ပြားမှမြတ်ဖျားဖြစ်တော်မူလေသည်။ လူရောနပ်ပါပြမမကျွင်းဘုံကပင်ကဝဆင်းပူဇော်ကြရာသမ္မာသံဗုဒ္ဓသုံးလောကမကိတ်အမြိုက်ထွထားမြတ်ဖရာဖြစ်တော်မူပြီးသောကိုတော်ဒီသာဖို့ချမ်းသာဖြင့်တတ္တတ္တမြတ်ဌာနဝေနဝတ္တလီရစ်စင်စီဖြင့်ယက်ဒီမွေလျောစံပယ်တော်မူပြီးသည်နောက် ပေါရောက်သည်မြင်တရားလောင်းအစဉ်ကိုဆင်ញင်တော်မူလျာလွန်စွာနဲ့နဲ့ခက်ခဲပြီးတောင်တရားကောင်းကိုအပေါင်းများစွာတတ္တဝါတို့သည်ဘယ်မှသိနိုင်ကြမည်နီကိလေသာပြောထုညစ်ခြင်းမြူနှင့်နတ်လူပြမတတ္တဝါကိုငါ၏တရားမဟောကြဘဲငါကားကိုရီချမ်းသာမိ၍ငြိမ်းကြီးငြိမ်းစွာဖိုးချမ်းသာဖြင့် ဝင်စားကားနေတော်မူ၎င်းဖြင့်စောထုတ်ဖုံးမြတ်ဖရာသည်အာလျော်တော်မူခဲ့ပြန်လျာထိုသည်အခါမောပြမဟုမဟာသဟံပတ္တိအေကုံသည်လေသောနတ္တတိဝတ္တဘောလောကဘောအိုအချင်းတို့လောကောလောကကြီးသည်နတ္တတိဝတ္တပျက်စီးတော်မူတကား ဤကဲ့သို့ညီးတွားလျက်ဖျားရှင်အထံသို့လင်းမြန်စွာသက်ဆင်း၍ရှ िख ိုးခြင်းအင်ဇလီအကျဉ်းချင်းတင်းချီလျက်သမင်ကြီးစေနာယုတ်သေးခြင်းအဖျားပြားကိုရှေ့တော်မှာပြုပြီးမှဒေသတုဗန္ဒီဘဂဝါဓမ္မံဗန္ဒီဘဂဝါဖုံးတော်နေဝွန်ထွန်းတထိန်တိန်သာဂိထောဖူနိဗ္ဗာန်မူ ဓမ္မံသိမြင်ချိုးတွင်အလင်းထိန်လက်ဓမ္မဆက်ကိုဒေသေတုတတ္တဝအများအားကရုဏာရှိထား၍ဟောကြားတော်မူပါဖရာဝတ်တွားကအတန်နှောင်းဤကဲ့သို့တောင်းပန်သဖြင့်နိဗ္ဗာန်ပိုင်အရှင်လေးသစ္စာသခင်သည်သိမြင်ပြီးတရားမြတ်ကိုဟောမြတ်တော်မူခြင်းငှာကရုဏာအာယုံမှန်းထုံသောနှလုံးတာဖြင့်ဆုံးဖြတ်တော်မူပြန်လေသည်တွင် ဗြဟ္မာသဟံပတ္တိအဘိယာဇကခွင့်တောင်းသည့်ကိစ္စကြောင့်လောကဂုဏ်ဉာဏ်ကွန်ရခြင်းဖြန့်ကျိပြီးရှုလီသောဉာဏ်ဆက်ကူအတွင်သို့ထင်အလင်းမြင်လာတုံးမိဂရာမြေယကုံတွင်
ပြည့်စုံပြီးပါရမီ၅ပါးသောဝဂ္ဂီအအစချီအာရိကံဓမ္မဆက်လုတ်တံကိုသမုဋ္ဌံခွန်အိမ်၍ညှို့မိန်တော်မူခြင်းဟာရွှေစက်ကြပရုံဘန်းစုံတပြားကြွာမြန်း၍ဗောဓိနာအောင်မြေမှရှောင်းသွေး၍အကြွမိဂရာဗျာဝနတွင်တပတငါဥဒ္ဓအတရားသူဟောကြတော်မူလီသည်မှာဒွေမေဘိခွေအန္တပပစီတေနာနတ်သီဝိတဗံဤကဲ့သို့အစဖျားသောဓမ္မစကြာတရားမြတ်ကြီးဖြစ်လီသည်ဖျားစင်စေဖြစ်ပြီးသောအခါရှိဟုစွာဖြင့်စကြာတရားဟောတော်မူခဲ့သည့်အချက်များကိုထောက်ထားကားဆင်ခြင်းလင်းလင်းကြီးမြညာပြီလျင်သူတော်စင်မြက်ကလျာဗရာမျိုးတပ်ပါလျက်သာသနာတော်ကိုခိုးလုံ၍ကြည်ုံခြင်းရှိကြသောကလျာဏဂိုင်းဝင်းတရာရကြည်လင်ပါရမီရှင်ပေါင်းတို့သည်စိတ်တမအရင်ခံလျက်သမုဋ္ဌံစကြမြတ်လာသောသုတ်တမကိုနှုတ်လျားဖြင့်ကွန်မြူ၍ယဉ်ကျူးရွဆိုကြကုန်အံတည်းတာတာနမောတတ္တဗကဝါတောထတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗကဝါတောထတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗကဝါတောထတောသမ္မာသမ္ဗုဒ္ဓတ္တဘိက္ခုနံပိဿဝဂိနံဣတိပရဏနာမကေမိဂဓာယေဓမ္မဝရံယံတံနိဗ္ဗာနပါပကံသဟံပတိနာမကေနမဟာဗျံမေနယာစီတောစတုတေသံပကာသင်တောလောကနာထောအရိတိနန္ဒီတံသဗ္ဗဒေဝေဟိသဗ္ဗသံပတိတာရကံသဗ္ဗလောကဟိတာထာယဓမ္မစကံပနာမဟိဧဝမေတုတံဧကံသမယံဘဂဝါဘာယနတိယံဝိဟရတိဣတိပရဏိမိဂရာယေတတရာခောဘဂဝါပင်စဝကိယေဘိက္ခုအာမံတိတိဒွေမေဘိက္ခွေအန္တပပစီတေနာနသေဝိတဗံကတမေဒွေယောဇာယံကာမေတုကာမတုခံလိကာနုယောဂောဟိနောကမ္မောပောထုဇဏီကောအနရိယောအနထသံဟိတောယောဇာယံအတ္တကိလမထာနုယောဂောဒုက္ခောအနရိယောအနထသံဟိတောဣတိခောဘိက္ခဝေဥဘောအံတေအနုပကမ္မာမိစီမာပရိပရံတထာဂတိနအဘိသံဗုဒ္ဓံသကုကရဏီညာနကရဏီဥပသမယအဘိညာယသံဗောဓာယနိဗ္ဗာနယသံဝတ္တိကတမသတဗိကဝေမစ္စည်းမပရိပဒံတထာဂတိနအဘိသံဗုဒ္ဓံသကုကရဏီညာနကရဏီဥပသမယအဘိညာယသံဗောဓာယနိဗ္ဗာနယသံဝတ္တိအယမေဝရိယောထင်ဤကောမေကောတယတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝောသမ္မာဝါယမောသမ္မာတတိသမ္မာသမာဓိအယံခောသာဘိခွေမစ္စည်းမပရိပဒံတထာဂတိနအဘိသံဗုဒ္ဓံသကုကရဏီညာနကရဏီဥပသမယအဘိညာယသံဝောဓာယနိဗ္ဗာနယသံဝတ္တိဤရန်ခောပါဏဘိက္ခွေဒုက္ခံရိယသစ္ဆံဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခောမရဏံပိဒုက္ခံအပိယေဟိသံပျောကောဒုက္ခောပိယေဟိဝိပျောကောဒုက္ခောယံပိဿနလပတိတံပိဒုက္ခံသံခိတေနပင်စုပါရဏေခန္ဓာဒုက္ခ
ဣဒံခောပါဏဘိက္ခုဒုက္ခသမုဒယံအရိယာသစ္စံယာယံတဏပောနောဝိကနန္ဒီယာကသဟကတံတတရာတတရာဘိနံဒီနီတေယတိဒံကာမတဏဘဝတဏဝိဘဝတဏဣဒံခောပါဏဘိက္ခဝိဒုက္ခနိရောဓံအရိယာသစ္စံယောတတ္တယိဝတဏယအသေသဝိရာဂနိရောဓောသာကောပတိနိသေကောမုဒ္ဒိအနာလယောဣဒံခောပါဏဘိက္ခဝိဒုက္ခနိရောဓဂာမိနိပရိပရာအရိယာသစ္စံအယမိဝါရိယောထင်ကြီးကောမကောသေယတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝောသမ္မာဝါယမောသမ္မာသတိသမ္မာသမာဓိဣဒံဒုက္ခရိယသစ္စံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏံဥရပါရိပညာဥရပါရိဝိဇ္ဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခံအရိယသစ္စံပရိဉ္ဇေယံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏံဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခရိယသစ္စံပရိညာတံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏံဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိဣဒံဒုက္ခသမုဒယံအရိယသစ္စံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခသမုဒယံအရိယသစ္စံဗဟာတဗ္ဗံတိမေဘိက္ခဝေဘုဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခသမုဒယံအရိယသစ္စံပဟိနံတိမေဘိက္ခဝေဘုဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိဣဒံဒုက္ခနိရောဓံအရိယသစ္စံတိမေဘိက္ခဝေပုဗ္ဗေအနန္တုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခနိရောဓံအရိယသစ္စံသစ္စိကတဗန္တိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခနိရောဓံအရိယသစ္စံသစ္စိကတံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိဣရန်ဒုက္ခနိရောဓဂာမိနိပရိပရာအရိယသစ္စံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခနိရောဓဂာမိနိပရိပရာအရိယသစ္စံဘာဝေတ္တဗန္တိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသက္ခုဥရပါရိဉာဏဥရပါရိပညာဥရပါရိဝေဇာဥရပါရိအလောကောဥရပါရိတံခောပဏိတံဒုက္ခနိရောဓဂာမိနိပရိပရာအရိယသစ္စံဘာဝိတံတိမေဘိက္ခဝေပုဗ္ဗေနာနုတုတေတုဓမ္မေတုသ
Sekong ura bari, nyana ura bari, pinya ura bari, weja ura bari, alogo ura bari. Yawaki weza me bhikkhave, ime tu sadu duri yate sedu, evo tibri votam, dvara dhakaram, yata bhutam, nyana dhatanam, natu vitautam ahodhi. Neva davaham bhikkhave, Tadivake loke tamarake tabhyamake tatamana bhyamaniya bhajaya tadivamanuktaya anuktaram tamatam bodhi avitam buddho di pisinyate yadosa khome bhikkhave ime tu sadu tu ariya tisetu evam tibri vottam dvara dhakaram yatha bhutam jnana dhatanam Dui dhautam ahodhi Adhaham bhikkhave Tadivake Loke Tamarake Tadhyamake Tadhamana bhyamaniya bhajaya Tadivamanuktaya anuktaram Tamatam bodhi Avitam bhujadhi pisinyate Jnane sapanna me dhatana urapari Agopa me vimodhi Ayamanti mazadi nati dhani punabhavati. Idamavasa bhagava adamanapyasa vagiya bhikkhu bhagavato bhadidam bhinandamti. Imadamesa bhana huya karanatame pinyamane ayatamato kuntinyata virasam vidamalam dhamasakam urabhari Yam kinsi tamuriya dhammam tabhantam nirodha dhammam di. Bodhi desa pana bhagavata dhammasake bhumma dheva tadamlukha vetam. Etam bhagavata bharatiya iti bharane migadhaye anautaram dhammasakam. Bodhi tam abri bodhiyam dhammaninava dhammaninava dhevinava marinava. Yamuna vākina siva loka tamindi. Bhumana deva nantana duktava. Sadhu maharazika deva tadam nukta vedam. Sadhu maharazika nam deva nantana duktava. Dhavrina deva, yama deva, tukthita deva. Neymanati deva, pranimita vodavari deva. Yamakaika deva tadam nukta vedam. Etam bhagavata bharatiyam iti bharane migadhaye anautaram dhammasakam bodhitam abhivodhiyam dhammaninava bhyamaninava devinava marinava bhyamunava kena siva lokatamindi itiha tena khanena tena layena tena muhottena yava bhyamaloka tadho abhukhesati Ayinsa dhantadhadi loka dhadu tamkambi, tampakambi tampavedi, amanosa unlaro, ovado loki padura hodhi, adekama devanam devanubhavundi. Athakobhagava urana uranedi, inyadi vadabho kundinyo, inyadi vadabho kundinyo di, iti hidam ayatamato kundinyata, Inyadi kundinyo dviva nama ahodhi. Athakho ayatama inyadi kundinyo. Taita dhammo, pata dhammo, virita dhammo. Pariyogana dhammo. Taina visikaiso vikata katham katho. Vedarisa pato abrabhisayo. Tatu tadane bhagunta eta dhavosa. Laviyaham bhande bhagavato tanike babhejan laviyaham upatnambramdi. Ehi bhaikuti bhagava avosa vakhato dhammo sarabhyama sriyam nama dhukhata antagriyayadi. Lavatata ayatamato upatnambara ahodhiti. Dhammasaka purna dhuktam nethitam. Taru. Taru, Taru, Amiya.
သတုသစ္စံသစ္စာ၄ပါးကိုပကတင်တော်ပြတော်မူလိုသောလောကနာထောလူတို့၏ကိုယ်ခွင့်အားဖြစ်တော်မူသောမြတ်စွာဘုရားသည်သဟံပတိနာမကေနသဟံပတိအမည်ရှိသောမဟာဗျံမေနာမဟာဗျမမင်းသည်ရာဇီတော်တရားဟောစဉ်တော်ကတောင်းမအပ်သည့်ဖြစ်၍ဝါတောင်းမအပ်သောဘုရားသခင်သည် ဣတိပရဏနာမကေဖယပစ္စေကဗုဒ္ဓရာတိယာတို့ဤကောင်းငင်မှတည့်ရာကောင်းငင်တို့တည့်ရာဖြစ်၍ဣတိပရဏအမိရှိသောမိဂဓာယေသာရုအဘိမေပိယမိဂရာဝုံတော၌ပိဇဝကိနံပိဇဝကိအမိရှိကုန်သောဘေကုနံကွန်တညာဝပါဗတ္တိယမဟာနံအတ္တစီယဟံတို့အား နိဗ္ဗာန်ပါပကံနိဗ္ဗာန်သို့ရောက်စေတတ်သောဓမ္မဝရံတရားများဖြစ်သောယံဓမ္မစကအကျင့်ဓမ္မစကြဒေသနာကိုအာရိတိဟောတော်မူပြီ။သဗ္ဗတိဝေဟိခသိင္ကုံသောသမုတ္တိနာဥပတ္တိနာဝိတုဒ္ဓိနတုသည်ဝါခသိင္ကုံသောနဗ္ဗမာတို့သည်နန္တိတံညှဉ်လို့အပ်သောသဗ္ဗသမ္ပတ္တိတာရကံ ခသိင္သောလောကီလောကုတ္တရာပိစုတ်ပံတန်မယစီစိန်ကိုပြီးစေတတ်သောတံဓမ္မစကံထိုဓမ္မစကြဒေသနာတော်ကိုသဗ္ဗလောကဟိတထာယခသိင္သောလောကီအစီဘွားကျူးငှာဟေအိုသူတော်ကောင်းတို့မယံငါတို့သည်ဘနာမယွတ်ကြကုန်အံဘာနိကလဝရှင်မဟာကတ္တဝဣဒံသုတ္တံဣဓမ္မစကပုရဏသုတ်ကို မေမယအကျွန်ုပ်အာနန္ဒမထေရီဘဂဝါတော်မြတ်စွာဘုရား၏တမ္မူခာမျက်မှောက်တော်မှအေဝံဤသို့သူတံကြားလိုက်ရ၏ဧကံတဘာသောသမယံခာ၌ဘဂဝါမြတ်စွာဘုရားသည်ဗာယနတိယံဗာတိပြိ၌ဣတိပရဏိဣတိပရဏအမိရှိသောမိဂဓာယိမိဂရာဟုတော်၌ဝိဟရတိနေတော်မူ၏ တန္တရာခေါ်ထိုဣတိပရဏမိဂရာဝံတော်ဝဲနေတော်မူသောခါ၌ဘဂဝါမြတ်စွာဘုရားသခင်သည်ပြင်စားဝဂိယပြင်စွဲဂီမြရှိကုန်သောဘေကုယဟံတို့ကိုအမံတေသည်မိန်တော်မူ၏ဘေကုယဟံတို့ပါပါစီတေနာယဟံဖြစ်တော်သူသည်ဒွေနှစ်ပါးကုန်သောဣမေအန္တာဣအယုတ်တရားအစုတို့ကိုနတ်သေးဝိတ္တဗာမမိဝဲအကုန် ဒွေအန္တယဟံတို့မမိဝဲအကုန်သောအယုတ်တရားအစုနှစ်ပါးတို့ဟူသည်ကတမေဘယ်သည်တို့နိဟိနောယုတ်သောကံမောရွာသူတို့၏ဥစ္စာဖြစ်သောဘောဓုဇဏီကောပုရုဇံတို့၏အလိအကျက်ဖြစ်သောအနတ္တိယောရိယာတို့၏ဥစ္စာမဟုတ်သောအနတ္ထသဟိတောစိဝါချမ်းသာဖြစ်ကြောင်းနှင့်မဆက်သောကာမိတုဒေဝမကတရားဤဟုသောဝတ္ထုကာမတို့၌ ကာမတုခ္ခဏိကံနုယောကောသံဒယကဒီဟုသောကိလေသာကာမနှင့်ရှင်သောချမ်းသာကိုအဖံတွယ်လက်ခံစားခြင်းဟုဆိုသောယောစာယံယောစာယံအံတော်အခြင်းအယုတ်တရားအစုသည်၎င်းဒုက္ခဆူညောင်းကိုမှီ၍အိတ်ချင်းစသည်ဖြင့်ဆင်းရဲကိုဆောင်းတတ်သောအနတ္တိယအရိယာမဟုတ်သောဒိဋ္ဌိတို့၏ဥစ္စာဖြစ်သော အနတ္ထသံဟိတောစိဝါချမ်းသာဖြစ်ကြောင်းနှင့်မဆက်သောအတ္တကိလမထာနုယောကမိမိကိုယ်ပင်မင်းကိုအဖံတလေလဲဖြစ်စေတတ်သောယောစာယံယောစာအယံအံတော်အကျင့်အယုတ်တရားအစုသည်၎င်းဒွေအန္တာယုတ်တရားအစုနှစ်ပါးမိကုန်၏ဘိခွေယံတို့ဣတိခောဥဘောအန္တေထိုကာမတုခ္ခဏိကနုယောက အတ္တကိလမထာနုယောကဟုသောအယုတ်တရားအစုနှစ်ပါးတို့ကိုအနုပါကမ္မမကမှု၍တတ္ထာဂတိနာငါဖျားသည်အဘိဓမ္မုဒ္ဓထိုးတွင်၍သိတော်မူအပ်သောသကုကရဏီသစ္စာ၄ပါးကိုမြင်တတ်သောပညာမျက်စိကိုပြုတတ်သောညာနကရဏီသစ္စာ၄ပါးကိုသိခြင်းကိုပြုတတ်သောမဇ္ဈိမကာမတုခ္ခဏိကနုယောက တပ္ပဒဒိဋ္ဌိဟုသောတခုသောအစုအတ္တကိလမထာနုယောကဥစေတာဒိဋ္ဌိဟုသောတခုသောအစု၏အလဲ၌ဖြစ်သော ပ
ပฏิပဒါဝဆင်းရဲမှာထွံ့မြောက်ခြင်းကိုအလိုရှိသောသူတို့သည်ကျင့်အားသောအကျင့်သည်ဥပသမယာကိလေသာငြိမ်းခြင်းသည်ဟုသောသဥပါဒိသေသနိဗ္ဗာန်အကျိုးငှာအဘိညာယသစ္စာ၄ပါးကိုထူးသောဉာဏ်ဖြင့်သိခြင်းငှာသမ္မောဒယသစ္စာ၄ပါးကိုကောင်းစွာသိခြင်းငှာနိဗ္ဗာနယအနုပါဒိသေသနိဗ္ဗာန်အကျိုးငှာတံဝန်တတိဖြစ်၏ဘိက္ခွေယံတို့တထာဂတိနာငါဖရာသည်အဘိသံဗုဒ္ဓါထိုးတွင်၍တည်တော်မူအပ်သောဇဂုကရဏီသစ္စာ၄ပါးကိုမြင်တတ်သောပညာမျက်စိကိုပြုထားသောညာနာကရဏီသစ္စာ၄ပါးကိုသိခြင်းကိုပြုထားသောယာမစီမပရိပရာအကျင့်အလတ်ဖြစ်သောအကျင့်သည်ဥပသမယာကိနေတာငြိမ့်ငြိမ့်သည်ဟုသောသဥပါဒိတေတာနိဗ္ဗာန်အကျိုးငှာအဘိညာယသစ္စာ၄ပါးကိုထူးသောဉာဏ်ဖြင့်သိခြင်းငှာသံဃောရာယသစ္စာ၄ပါးကိုကောင်းစွာသိခြင်းငှာနိဗ္ဗာန်ယအနုပါဒိတေတာနိဗ္ဗာန်အကျိုးငှာသံဝတ္တတိဖြစ်၏လာမစ္စည်းမှာပရိပရာထွလာဖြစ်သောအကျင့်သည်ကတ္တမအစအဘေနီအရိယောမြတ်သောထင်းကြီးကိုအင်္ဂါ၈ပါးနှင့်ပြည့်စုံသောအယမေဝမေဂောဤမလင်သည်ဣဒံမကင်္ဂဣမကင်္တိတယထကတ္တမံအဘေနီသမ္မာဒိဋ္ဌိကောင်းစွာမြင်ခြင်းသမ္မာသင်္ကပ္ပကောင်းစွာကြံခြင်းသမ္မာဝါစာကောင်းစွာဆိုခြင်းသမ္မာကမ္မံတော်ကောင်းစွာပြုခြင်းသမ္မာအာဇီဝကောင်းစွာအသက်မွေးခြင်းသမ္မာဝါယမောကောင်းစွာအထုခြင်းသမ္မာတ္တိကောင်းစွာအောင်းငှဲ့ခြင်းသမ္မာသမ္မာရိကောင်းစွာတည်ကြည်ခြင်းဤဓမ္မဇတ္တဤ၈ပါးသောသဘောတရားသည်မက္ကင်ကံမက္ကင်မြီဘိက္ခွေယံတို့တထာဂတိနာငါဖယားသည်အဘိသံဗုဒ္ဓါထိုးတွင်၍သိရသောဇဂုကရဏီသစ္စာ၄ပါးကိုမြင်တတ်သောပညာမျက်စိကိုပြုထားသောညာနာကရဏီသစ္စာ၄ပါးကိုသိခြင်းကိုပြုထားသောအယံခောသမစ္စည်းမှာပရိပရာဤမက္ကင်၈ပါးသည်ဟုသောအလတ်ဖြစ်သောအကျင့်သည်ဥပါဒမယကိဏိသာညင်းညင်းသည်ဟုသောသဥပါဒိတေသာနိဗ္ဗာန်အကျိုးငှာအဘိညာယသစ္စာ၄ပါးကိုထူးသောဉာဏ်ဖြင့်သိခြင်းငှာသမ္မောဒယသစ္စာ၄ပါးကိုကောင်းစွာသိခြင်းငှာနိဗ္ဗာန်ယအနုပါဒိတေသာနိဗ္ဗာန်အကျိုးငှာတံဝတ္တိဖြစ်၏ဘိက္ခွေယံတို့ဇာတိပိပရိသန္တိနေယယုံတိနိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏ဇရာပိဆိုးရွားဟောင်းမြင်အုံမင်းမြင်ရောရာယုံတိနိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏ဗျာဒိပိဖြာနာယယုံတိနိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏မရဏပိတရားခြင်းတိနိဒုက္ခဆင်းရဲခြင်းအကြောင်းဖြစ်၏အဘိယဟိမရှိမနှင့်လောအပ်သောတတ္တဝသင်္ခါရတို့နှင့်လံမယောဂောပိအတူတကွာပေါင်းရှင်းရခြင်းသည်နိဒုက္ခဆင်းရဲ၏ပိယဟိရှင်းနှင့်လောအပ်သောတတ္တဝသင်္ခါရတို့နှင့်ဝိမယောဂောပိကွေကွင်းကင်းကွာရှဲခွာဖဲ့ခြင်းမပေါင်းရှင်းရခြင်းသည်နိဒုက္ခဆင်းရဲ၏ယံပိဿာကျင်ပရိသန္တိနေခြင်းစသောသဘောတရားငါအာမဖြစ်ပါမူကောင်းလေစွာစသည်ဖြင့်တောင်းတခြင်းကိုနတ်လဘတိမယအာတံပိချုတောင်းတာတိုင်းမယခြင်းသည်လိဒုက္ခံဆင်းရဲ၏လကိတေနာကျင်းအားဖြင့်ပိစာငါးပါးကုန်သောဥပါဒာနှင့်ခန္ဓာဥပါဒိုင်းအယုံဖြစ်သောခန္ဓာတို့သည်ဒုက္ခဆင်းရဲကုန်၏ဣဒံခောပဏဓမ္မဇာတံဤဇာတိအစရှိသောတရားသည်ဒုက္ခဒုက္ခဖြစ်သောအရိယသစ္စာအရိယတို့သည်သိရသောသစ္စာမြည်၏ဘိက္ခွေယံတို့ယယံတနာပြင်လောဘပြီးပောနောဝိကတဖန်ဘဝသည်ကိုဖြစ်စေတတ်သောအလေးရှိ၏နန္နိယကလဟကတာနှင့်သက်ချင်းတက်ချင်းဖြစ်ပေဖြစ်၏တတရတတရထိုထိုကိုဤအဖြစ်ထိုထိုအာယုံ၌အဘိနံဒီနိအလွန်နှစ်သက်တတ်၏ဤဒံဧသတဏဤတဏသည်တယထကတမအဘေနိကာမတဏယူပါယုံစသောဝတ္ထုကာမကိုတတ်တသောတဏ၎င်းဘဝတဏပပရာဒိဋ္ဌိနှင့်တကွဖြစ်သောတဏ၎င်းဝိဘဝတဏဥစ္စေနာဒိဋ္ဌိနှင့်တကွဖြစ်သောတဏ၎င်း
อีรังขอปานะธรรมสัตตังอีตนาหูโตตบอเตยาติทุกขะตมุริยังทุกขัยอะจังဖြစ်သောอริยะติสังอริยะโรติติยะโตติสสามิภิกขุเอยะหํโนตัตตะยีวะตะนะยะโทกามตะนะสัตติภิญวิบังอัตโตလောဘိတာလျင်ယောအသေတဝိရာဂနိရောဓောအကျဉ်အကျဉ်းမဲ့တတ်ချင်းကင်ရာချုပ်ဟာဖြစ်သောနိဗ္ဗာန်သည်ယောဇာကောကျဉ်စွန့်ရာဖြစ်သောနိဗ္ဗာန်သည်ယောပတိနိသေကောအကျဉ်ဝိစွာစွန့်ရာဖြစ်သောနိဗ္ဗာန်သည်ယာမုဒိအကျဉ်လွတ်ရာဖြစ်သောနိဗ္ဗာန်သည်ယောအနာရောအကျဉ်ကန့်ညီခြင်းကင်ရာဖြစ်သောနိဗ္ဗာန်သည်အဋ္ဌိရှိ၏ဣရန်ခောပဏ္ဏဓမ္မဇတ္တံဤနိဗ္ဗာန်ဟူသောသဘောတရားသည်ဒုက္ခនិရောဓံဒုက္ခ၏ချုပ်ဟာဖြစ်သောအရိယာသစ္စာဝရိယာတို့သည်သိအပ်သောသစ္စာမြည်ဘိက္ခဝေယံတို့အရိယောမြတ်သောယာမိဝမကောဤမဲ့သည်လျံအထင်ကြီးကောအင်္ဂါ၈ပါးနှင့်ပြည့်စုံ၏ဤဓမ္မခင်ကံဤမဲ့ခင်သည်တယထကတမံဘေနိသမ္မာဒိဋ္ဌိကောင်းစွာမြင်ခြင်းသမ္မာသင်္ကပ္ပောကောင်းစွာကြံခြင်းသမ္မာဝါစာကောင်းစွာဆိုခြင်းသမ္မာကမ္မန္တောကောင်းစွာပြုခြင်းသမ္မာအာဇီဝောကောင်းစွာသံမွေခြင်းသမ္မာဝါယမောကောင်းစွာအထုခြင်းသမ္မာတတိကောင်းစွာအောင်းငေ့ခြင်းသမ္မာသမာဓိကောင်းစွာတည်ကြည်ခြင်းဣဒံခောပဏ္ဏဓမ္မဇာတံဤမဂ္ဂင်၈ပါးတရားစီရင်ဒုက္ခនិရောဓဂာမိနိပရိပဒာဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယာသစ္စာအရိယာတို့သည်သိအပ်သောသစ္စာမြည်ဘိက္ခုယံတို့ဣဒံဣဒနာမတော်သောတိပုမကတရားစီဒုက္ခဒုက္ခဖြစ်သောအရိယာသစ္စာအရိယာသစ္စာမြည်ဣတိသောမိမယငါဖျားသည်ဘုဂေဖျားဖြစ်သည်မှာရှေး၌အနန္တုတေတသူမကြားစဘူးကုန်သောဓမ္မီသူသစ္စာတရားတို့၌စက်ခုံဒုက္ခသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရိထင်ရှားဖြစ်၏ဉာဏ်ံဒုက္ခသစ္စာကိုသိခြင်းသည်ဥဒါပါရိထင်ရှားဖြစ်၏ပညာဇာတိဒုက္ခစသည်ကိုအပြာအားဖြင့်သိခြင်းသည်ဥဒါပါရိထင်ရှားဖြစ်၏ဝိဇာဒုက္ခသစ္စာကိုထိုးထွင်း၍သိခြင်းသည်ဥဒပါရီထင်ရှားဖြစ်၏အလောကဒုက္ခသစ္စာကိုဖုံးလွှမ်းတတ်သောမောဟရီဟုသောအမိုက်တိုက်ကိုဖျက်ဆီးတတ်သောပညာအယောင်အလင်းသည်ဥဒပါရီထင်ရှားဖြစ်၏ဘိက္ခုယံတို့တံခောပဏိတံဒုက္ခံပရိယသစ္စံထိုဒုက္ခဖြစ်သောရိယသစ္စာကိုပရိညေယံဤတရားကဒုက္ခရီဤဒုက္ခကဤမျှသာသည်ဤထက်အလုံးဤမအောက်အယုတ်မရှိဟုထဝန်းကျင်မှာပိုင်းခြား၍သိရ၏ဤဒီသို့မိမယငါဖျားသည်ပုဗ္ဗေဖျားဖြစ်သည်မှာရှိ၌အနန္တုတေတေသူမကြားသဘုကုံသောဓမ္မီသူသစ္စာတရားတို့၌စက်ခုံဒုက္ခသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရိထင်ရှားဖြစ်၏ဘိက္ခုယံတို့တံခောပဏိတံဒုက္ခရိယသစ္စံထိုဒုက္ခဖြစ်သောရိယသစ္စာကိုပရိညာတံဤထက်အလွန်ဤမအောက်အယုတ်မရှိဟုထဲဝန်းကျင်မှပိုင်းခြား၍သိရပြီဤဒီဤသို့မေမယငါဖျားသည်ပုဗ္ဗေဖျားဖြစ်သည်မှာရှိ၌အနန္တုတေသူမကြားစဘူးကုန်သောဓမ္မေသူသစ္စာတရားတို့၌စက္ခုံဒုက္ခသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရီထင်ရှားဖြစ်၏ဘိက္ခုယံတို့ဤဒံဤတနာဟုသောလောဘသည်ဒုက္ခသမုဒယံဒုက္ခ၏အကြောင်းဖြစ်သောအရိယသစ္စံဥရိယသစ္စာမြည်ဤဒီဤသို့မိမယငါဖျားသည်ပုဗ္ဗေဖျားဖြစ်သည်မှာရှိ၌အနန္တုတေတေသူမကြစဘူးကုန်သောဓမ္မိသူသစ္စာတရားတို့၌စေကုံသမုဒယသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒါပါရီထင်ရှားဖြစ်၏ဉာဏံသမုဒယသစ္စာကိုသိခြင်းသည်
ပညာတရားကိုအပြင်တပါအချင်းရာအချင်းကာမတဏဘဝတဏဝိကဝတဏဟူ၍သုံးပါရူပတဏသရတဏခန္ဓာတဏရသတဏဘုဒ္ဓဘာတဏဓမ္မတဏဟူ၍အာယုံအားဖြင့်18ပါးဣဇ္ဇတဗိဓာသန္တံအားဖြင့်36ပါးအတိတ်အနာဂတ်ပစ္စုပ္ပန်ကာလ3ပါးအားဖြင့်108ပါးရှိ၏ဟုအပြာအားဖြင့်ပြည်ခြင်းသည်ဝိဇ္ဇာသမှုရာသစ္စာကိုထိုးတွင်၍တည်ခြင်းသည်အလောကောသမှုရာသစ္စာကိုဖုံးလွှမ်းထသောမောဟဓိဟုသောအမိုက်တိုက်ကိုဖျက်ဆီးထသောပညာအယောင်အလင်းသည်ဥရာပါရီထင်ရှားဖြစ်၏ဘိက္ခုယဟံတို့တံခောပဏိတံဒုက္ခသမုဒယအရိယသစ္စံထိုဒုက္ခ၏အကြောင်းဖြစ်သောအရိယသစ္စာကိုပဟတဗံဒိဋ္ဌိဝိသိကိစ္စတံပြုတ်ကိုသောတပတ္တိမဲ့ဖြင့်ကာမယာကကိုအနာဂါမိမဲ့ဖြင့်ရူပယာကအရူပယာကကိုအထတ္တမဲ့ဖြင့်ပယ်အပ်၏ဤဒီသောမေမြာငါဖရာသည်ဘုဝေဖရာဖြစ်သည်မှာရှိ၌အနန္တုတေသူမကြစုကုန်သောဓမ္မေသူသစ္စာတရားတို့၌စေကုံသမှုရာသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိကဝေယံတို့တံခောပဏိတံဒုက္ခသမှုရာအရိယသစ္စံထိုဒုက္ခ၏အကြောင်းဖြစ်သောအရိယသစ္စာကိုပဟိနံမလေးပါးဖြင့်အကျွင်းမပဲ့အပ်ပြီးဤဒီတို့မိမယငါဖယသည်ဘုဗေဖယဖြစ်သည်မှာရှိ၌အနနုတ်သူတေသူမကြစုကုန်သောဓမ္မေသူသစ္စာတရားတို့၌စေခုံသမှုရာသစ္စာကိုမြင်နှံသောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့ဤဒံဤနိဗ္ဗာန်သည်ဒုက္ခនិရောဓံဒုက္ခ၏ချုပ်ရာဖြစ်သောအရိယာသစ္စာအရိယာသစ္စာမြည်ဤတည်သောမိမယာငါဖယားသည်ဘုရေဖယားဖြစ်သည်မှာရှိ၌အနနုတ်သူတေသူမကြစုကုံသောဓမ္မေသူသစ္စာတရားတို့၌စေကုံနိရောဓသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရိထင်ရှားဖြစ်၏ဉာဏ်နိရောဓသစ္စာကိုသိတတ်သောဉာဏ်သည်ပညာတရားကိုအပြင်တပါးသဥပါတိသေးတာအနုပါတိသေးတာအပြင်နှစ်ပါးသုံးညတအာနိမိတ်တအပနိဟိတအပြင်သုံးပါးရှိ၏ဟုအပြာအပြင်သိခြင်းသည်ဝေဇာနိရောဓသစ္စာကိုထိုးတွင်း၍သိခြင်းသည်အလောကောနိရောဓသစ္စာကိုဖုံးလွှမ်းတတ်သောမောဟဓိဟုသောအမိုက်တိုက်ကိုဖြည့်စည်တတ်သောပညာအယောင်အလင်းသည်ဥဒါပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့တံခောပဏိတံဒုက္ခនិရောဓံအရိယသစ္စံထိုဒုက္ခ၏ချုပ်ရာဖြစ်သောအရိယသစ္စာကိုသစ္စီကာတဗံမဉ္စံဖို့ဉ္စပိစ္ဆဝခဏဉ္စတို့ဖြင့်မျက်မှောက်ပြုအပ်၏ဣတိသောမိမယငါဖယားသည်ပုဗ္ဗေဖယားဖြစ်သည်မှာရှိ၌အနနုတ်သူတေသူမကြစဘူးကုံသောဓမ္မေသူသစ္စာတရားတို့၌စေခုံနိရောဓသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့တံခောပဏိတံဒုက္ခနိရောဓံအရိယသစ္စံထိုဒုက္ခ၏ချုပ်ရာဖြစ်သောအရိယသစ္စာကိုသစ္စိကတံမေညာဖို့ညာပစ္စဝခဏညာတို့ဖြင့်မျက်မှောက်ပြုအပ်ပြီးဣတိသောမေမယငါဖယားသည်ဘုဘေဖျားဖြစ်သည်မှာရှိ၌အနနုတ်သူတေသူမကြစဘူးကုံသောဓမ္မေသူသစ္စာတရားတို့၌စက္ခုံနိရောဓသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့ဣဒံဤမဂ္ဂ၈ပါးသည်ဒုက္ခနိရောဓဂามိနိပฏิပဒာဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယာသစ္စာအရိယာသစ္စာမြည်ဣတိသောမိမယာငါဖယားသည်ဘုဝေဖယားဖြစ်သည်မှာရှိ၌အနနုတ်သူတေသူမကြစဘူးကုံသောဓမ္မေသူသစ္စာတရားတို့၌စက်ခုံမကသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရာပါရီထင်ရှားဖြစ်၏ဉာဏ်မကသစ္စာကိုသိတတ်သောဉာဏ်သည်
ပညာသမာဓိဋ္ဌိစသည်ဝပြအာဖြင့်သိခြင်းသည်ဝိဇာမဂ္ဂသစ္စာကိုထိုးထွင်း၍သိခြင်းသည်အလောကောမဂ္ဂသစ္စာကိုဖုံးလွှမ်းတတ်သောမောဟရီဟုသောအမိုက်တိုက်ကိုဖြစ်စီတတ်သောပညာအယောင်အလင်းသည်ဥရာပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့တံခောပဏိတံဒုက္ခနိရောဓဂာမိနိပရိပရအရိယသစ္စံသောဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယသစ္စာကိုဘာဝေတဗံပွားစေအပ်၏ဣတိသူမိမယငါဖျားသည်ပုဂ္ဂေဖျားဖြစ်သည်မှာရှေ့၌အနနုတ်သူတေသူမကြားသဘူးကုန်သောဓမ္မေသူသစ္စာတရားတို့၌စကုံမကသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥရပါရီထင်ရှားဖြစ်၏ဘိက္ခဝေယံတို့တံခောပဏိတံဒုက္ခနိရောဓဂာမိနိပရိပရအရိယသစ္စံထိုဒုက္ခ၏ချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်သောအရိယသစ္စာကိုဘာဝီတံပွားစီအပ်ပြီးဣတိသူမိမယငါဖျားသည်ပုဗ္ဗေဖျားဖြစ်သည်မှာရှေ့၌အနနုတ်သူတေသူမကြားသဘူးကုန်သောဓမ္မေသူသစ္စာတရားတို့၌စက်ခုံမကသစ္စာကိုမြင်တတ်သောပညာမျက်စီသည်ဥဒပါရိထင်ရှားဖြစ်၏ဘိက္ခဝေယံတို့ယာဝကိဝိသယတ္ထကံကာလံအကျဉ်းမြလောက်သောကာလပတ်လုံးဤမေသူသရုသူရိယသစ္စေသူဤသစ္စာလေးပါးတို့၌ဧဝံဤသို့တိပရိဝတံသစ္စာညာကိစ္စညာကတညာအဖြင့်သုံးပါးသောအပြံရှိသောဒဝရတာကာရံ၃ပါးလေးလီဖြစ်ဖြင့်၁၂ပါးသောခြင်းရာရှိသောယတ္ထဘူတံဟုတ်မှန်နိုင်ဖြစ်သောညာနာတသနံညာအမြင်သည်မေင့အာသူဝိသုဒ္ဓအလွန်တန်ရှင်းကြည်နေစင်ကြသည်နာအဟောသည်မဖြစ်သေးဘိက္ခဝေယံတို့တဝတတ္ထကံကာလံထိုညာမြင်မစင်ကြသည်ညာကာလပတ်လုံးအဟံငါဖျားသည်သရေဝကေကာမောဇာနပိငါရနှင့်တကွသောသမရကေဝတဝရိနပိနှင့်တကွသောသဗ္ဗမကေဗမပိနှင့်တကွသောလောကေဩဃသလောက၌သတမနဗမဏိယယဟံပုံနာနှင့်တကွသောသရေဝမနုဿာယသမုဒိနာဒီဟုသောမင်းကျွင်းတော်လူနှင့်တကွသောပဇာယသတ္တလောက၌အနုတ္တရာအတုမရှိသောသမ္မာသမ္ဗောဓိအထာတမေညာတပ္ပညုတညာကိုအဘိသံဗုဒ္ဓောတိထိုးတွင်၍တည်ပြီဟု၍နေဝပင်စင်ညာသိမ့်ဝန်ခံတော်မမူသေးဘိက္ခဝေယံတို့ယတောစာခောယရာကာလီအကျဉ်းခ၌ကာဣမေသူစတုသူရိယသစ္စေသူဤသစ္စာလေးပါးတို့၌ဧဝံဤသို့တိပရိဝတံသစ္စာညာံကိစ္စညာံကတညာံအပြင်၃ပါးသောအပြောင်းရှိသောဒဝရတကာရံ၃ပါးလီလီဖြစ်၍၁၂ပါးသောခြင်းရာရှိသောယတ္ထဘူတံဟုတ်မှန်နိုင်ဖြစ်သောညာနာတတနာညာံအမြင်သည်မေင့အာသူဝိသုဒ္ဓံအလွန်တန်ရှင်းကြည်လင်စင်ကြဲသည့်အဟောတိဖြစ်ဘိက္ခဝေယံတို့အထာတသမိန်ကလင်ထိုညာမြင်စင်ကြဲစွာဖြစ်သောခါ၌အဟံငါဖျားသည်သရေဝကေကာမောဇာနပိငါရနှင့်တကွသောသမာရကေဝတ္တဝရိနပိနှင့်တကွသောသဗ္ဗမကေဓမ္မပိနှင့်တကွသောလောကေဩဃသလောက၌သတ္တမနဗျမဏီယယဟံပုံနာနှင့်တကွသောသဒေဝမနုဿယသမုဒိနာတိဟုသောမင်းကျွင်းတော်လူနှင့်တကွသောပဇာယတတ္တလောက၌အနုတ္တရံအတုမရှိသောသမ္မာသမ္ဗောဓိအထာတမေညာသဗ္ဗညုတညာကိုအဘိသံဗုဒ္ဓောတိထိုးတွင်၍သိပြီဟုပစ္စင်ညာသိဝန်ခံတော်မူပြီမေင့အာညာနိသဗ္ဗနာတသနာပစ္စဝေခဏညာအမြင်သည်ဥရပါရိထင်ရှားဖြစ်ပြီမေင္ငါယဝိမု ക്തി အရဟတဖို့ညာကိုအကုပ္ပါဆန်းကျင်မဲ့တရားတို့သည်မဖြည့်စီအားအယံဤကိုဤဖြစ်သည့်အန္တိမအဆုံးဆုံးဖြစ်သောဇာတိအဖြစ်သည်ဤဒါနိယခုခန္ဓာ၌ပုဏ္ဏဘဝတဖန်ဘဝစဉ်၌ဖြစ်ခြင်းသည်နတ္တိမရှိပြီ
ဣတိညာနာတသနာဤသို့သောပိစ္ဆဝကနာညာအမြင်သည်ဥရပါရိထင်ရှားဖြစ်ပြီ။ဘဂဝါမြတ်စွာဘုရားသည်ဤတံဝဇဏံဤတွေမေဘိက္ခဝေသာသောစကားတော်ကိုအဝေါ်စာမိန်တော်မူ၏။ပင်ဇဝကိယပင်ဇဝကိယမိရှိကုန်သောဘေကူယံတို့သည်အတ္တမနာနှစ်လိုဝမ်းမြောက်ကုန်သည်ဖြစ်၍ဘဂဝါတော်မြတ်စွာဘုရား၏ပါဠိတန်ဟောတော်မူသောတရားတော်ကိုအဘိနန္ဒုံသာဓုသာဓုဟုယိုသေးစွာဥဖြင့်ခံကုန်၏။ဣမသမိသာပနာဝေယကရဏသမိန်ဤဂထမဘဲသက်သက်သောအမိဖြစ်ဖြစ်သောဗျာကရိုင်းကိုပညာမာနိဟောတော်မူအပ်သည်ရှိသောအာယသမတော်ရှိသောသတ္တရှိသောကုဋ္ဌညတာကုဋ္ဌညထေအားဝိရဇံအပေသူလားစေတသောယာကဆရှိသောမြူမှကင်းသောဝိတမလံအကျွင်းမရှိဒိဋ္ဌိဝိစီကိစ္စကိုပယ်သဖြင့်ကင်းသောအငြိကျေးရှိသောဓမ္မစကုံသစ္စာလေးပါးကိုမြင်နာသောသောတပတ္တိမဉ္ဇဏ်ဒီဟူသောမျက်စီသည်ဥဒပါရိထင်ရှားဖြစ်၏ယံကိဉ္စီအလုံးစုံသောတိဗုမကတရားသည်သမုဒယဓမ္မံဖြစ်ခြင်းသဘောရှိ၏တံတပ္ပံထိုးဖြစ်ခြင်းသဘောရှိသောတရားဟုသမျှသည်နိရောဓဓမ္မံချုပ်ခြင်းသဘောရှိ၏ဤသည်ဤသို့ဥဒပါရိထင်ရှားဖြစ်၏ဘဂဝါတံမြတ်စွာဘုရားသည်ဓမ္မစကေဓမ္မစကြာတရားတော်ကိုပုတ္တိတေသပါဏဟောတော်မူအပ်သည်ရှိတော်ကဘုံမာဒေဝဘုံမဇုနတ်တို့သည်တဒံကောင်းကြီးပေသောအတန်ကိုအနုသာဝေသုံးတပြိုင်နက်ကြွေကြောကုန်၏တာလူတာကိဉ္နုသာဝေသုံးအဘယ်သို့ကြွေးကြောကြကုန်ကနည်းဘဂဝါတံမြတ်စွာဘုရားသည်ဘာတိယဘာတိပြီ၌ဣတိပရဏေဣတိပရဏအမိရှိသောမိဂရာယိမိဂရာဟုတော၌လောကသမင်းလောက၌ကိနသိတမရိနဝါတစုံတယောက်သောယံသည်၎င်းကိနသိဗျမနိနဝါတစုံတယောက်သောပုံနာသည်၎င်းကိနစီဒေဝေနာဝါတစုံတယောက်သောနတ်သည်၎င်းကိနစီမာရိနာဝါတစုံတယောက်သောမန္တိ၎င်းကိနစီဗျမှုနာဝါတစုံတယောက်သောဗျမာသည်၎င်းအပရိဝတ္တိယံမတားမြင်၌မဟောနိုင်သောအနုတ္တရံတုမရှိသောအေတံဓမ္မစကံထိုဓမ္မစကြတရားတော်ကိုဝတ္တိတံဟောတော်မူအပ်၏ဣတိသောအနုတ္တဝေသုံးတပြိုင်နက်ကြွကြောကုန်၏ဘုံမာနံဒေဝနံဘုံမဇုနတ်တို့ဤသတ္တံကောင်းကြီးပေသောအတန်ကိုသုတ္တဝါကြားကုန်၍သတုမဟာရာဇိကာဒေဝသရုမာရိနတ်တို့ဤသတ္တံကောင်းကြီးပေသောအတန်ကိုအနုဿာဝေသုံးတဆင့်ကြွေးကြော်ကုန်၏သတုမဟာရာဇိကာနံဒေဝနံသတုမဟာရိနတ်တို့ဤသတ္တံကောင်းကြီးပေသောအတန်ကိုသုတ္တဝါကြားကုန်၍ဒါဝိညာဒေဝဒါဝိညာနတ်တို့သည်ယာမဒေဝယာမနာတို့သည်ဒုတိတာဒေဝဒုတိတာနတ်တို့သည်နေမနတိဒေဝနေမန္တိနတ်တို့သည်ပရဏိမိတာဝတ္တဝတိဒေဝပရဏိမိတာဝတ္တဝတိနတ်တို့သည်ဇမကာယိကာဇမပြိ၌ဖြစ်ကုန်သောဒေဝဇမတို့သည်တရံကောင်းကြီးပေသောတန်ကိုအနုသာဝေသုံးတဆင့်ကြွေးကြော်ကုန်၏ကိဉ္နုသာဝေသုံးအဘယ်သို့ကြွေးကြော်ကြကုန်ကနည်းဘဂဝါတံမြတ်စွာဘုရားသည်ဘာနတိယံဘာနတိပြိ၌ဣတိပရဏိဣတိပရဏအမိရှိသောမိဂဓာယိမိဂရာဟုတော၌လောကသမိန်လောက၌ကိနသိတစုံတယောက်သောသမဏိနဝယဟံသီ၎င်းဗျမဏိနဝပုံနာသီ၎င်းမာရိနဝမန္တိ၎င်းဗျမှုနဝဗျမသီ၎င်းအပရိဝုတိယံမတားမြင်၌မဟောနိုင်သောအနုတ္တရာတုမရှိသောအေတံဓမ္မစကံထိုဓမ္မစကြာတရားတော်ကိုဝတ္တိတံဟောတော်မူအပ်၏ဣတိသောနုတ္တဝေသုံးတပြိုင်နက်ကြွကြော်ကုန်၏တေနခဏေနာထိုခဏဖြင့်
ဒီနာလေးနာထိုလျာဖြင့်ဒီနာမူဟုတ်ဒီနာထိုမူဟုတ်ဖြင့်ယာဝပြမလောကအထက်အဂနိဌာပြမပြီးတိုင်အောင်သတ္တောကြောသောသောအတ္တံဖြင့်အဘုကိစတိ၌ဝေတ္တိအရင်ဇာတသသဟာတိလောကဓာတုဤတလောင်းသောလောကဓာစကြဝဠာတိနိတံကံပိသိဝေသိဝေလှုပ်ဤတံမကံပိတိဝေတိဝေလှုပ်ဤသံဘဝေရီထိုမအီမအေးရင်ကဲ့သို့လှုပ်ဤအပမနောအတိုင်းရှိမရှိရှိသောအုံလာတော်ပြန်ပြောသောဩဝါသောသာဒေသနာညံ့ညောက်ဖြစ်သောအယောင်လင်းသည်တည်းလောကေလောက၌ဒေဝနာနဗျမတို့ဤဒေဝနုဘာဝနဗျမတို့အာနုဘောကိုအတိတ်ကမ္မသာလွန်၍ပါတုတော်သည်ထင်ရှားဖြစ်၏အထခေါ်ထိုခန္ဓာ၌ဘဂဝါမြတ်စွာဘုရားသည်ဥရဏံဝမ်းမြောက်သောစကားကိုဥရဏီသည်တလောင်းတိုင်သာကြားသည့်အောင်မြတ်စွာတော်မူ၏ဂိဉ္ဥရဏီသည်အဘယ်သို့မြတ်စွာတော်မူသနည်းဘောအိုယဟံတို့ကွန်တင်ညောကွန်တင်ညာသည်ဝတ္တစင်စေအညာသည်သစ္စာလေးပါးကိုသိလေပြီဘောအိုယဟံတို့ကွန်တင်ညောကွန်တင်ညာသည်ဝတ္တစင်စေအညာသည်သစ္စာလေးပါးကိုသိလေပြီဣတိဤသို့ဥရဏီသည်မြတ်စွာတော်မူ၏ဣတိဣတိဧဝဤသို့ဥရံကျူတော်မူသောကြောင့်သာလျှင်အာယတမတောကွန်တင်ညတအရှင်ကွန်တင်ညအာအညာသည်ကွန်တင်ညတွေဝအညာသည်ကွန်တင်ညဟု၍သာလျှင်ဤရနာမဤယမိသည်အဟောသည်ဖြစ်၏အထာဂောထသောတပံဖြစ်ပြီးသောခါ၌အာယလမအညာတိကွန်တင်ညောအရှင်အညာတိကွန်တင်ညသည်ဒိဋ္ဌဓမ္မောမြာပြီးသောသစ္စာတရားရှိသည်ဖြစ်၍ဗတ္တဓမ္မောရောက်ဝပြီးသောသစ္စာတရားရှိသည်ဖြစ်၍ဝိရိဒဓမ္မောသိရပြီးသောသစ္စာတရားရှိသည်ဖြစ်၍ပရိယောဂန္လာဓမ္မောဉာဏ်ဖြင့်သက်ဝင်အပ်ပြီးသောသစ္စာတရားရှိသည်ဖြစ်၍ဒေနာဝိစီကိသောကုမြောက်ပြီးသော16ပါးသောယုံမာယံ7ပါးသောယုံမာယံရှိသည်ဖြစ်၏ဝိကတကထံကထောသုလောသုလောတွစ်သောယုံမာယံကင်သည်ဖြစ်၏ဓာတုသာသနိမြတ်စွာဘုရားသာသနာတော်၌ဝေသာရိသပတ်တော်ရဲရင်ခြင်းသို့ရောက်သည်ဖြစ်၏အပရပိစယောကိုယ်တိုင်မျက်မှောက်သိမြင်အပ်သောကြောင့်သူတော်ဘာတို့အားယုံကြည်ခြင်းမဖြစ်မှု၍ဘဂဝန္တမြတ်စွာဘုရားကိုဣတံဝေသနံဤသို့သောစကားကိုအဟောစာလျောက်ဤကိဉ္ဝောစာဘယ်သို့လျောက်သနည်းဗန္နေရှင်ဘုရားအဟံကျင့်ထုတ်သည်ဘဂဝါတော်မြတ်စွာဘုရား၏တဏိကေအထံတော်၌ပပိစံရှင်ဤဖြစ်ကိုလဘေယံရခြင်းပါ၏ဥပသမ္ပရာပြင်စင်းအဖြစ်ကိုလဘေယံရခြင်းပါ၏ဣတိဤသို့အဝောစာလျောက်၏ဘိက္ခုယံအေဟိလာလေဓမ္မောတရားတော်ကိုသက်ခတ်တော်ကောင်းစွာငါဟောအပ်ပြီးဒုက္ခလဝဆင်းရဲ၏အန္တကရိညာယအဆုံးကိုပြုခြင်းငှာသမ္မာကောင်းစွာဗြဟ္မစရိယံအထက်မဲ့သုံးပါးတည်းဟူသောမြတ်သောကျင့်ကိုစရကျင့်လောဤဒီဤသို့ဘဂဝါမြတ်စွာဘုရားသည်အောစာမိန်တော်မူ၏ဒါလာအာယသမတော်ထိုအရှင်အညာသည်ကွန်တင်ညအာလာဝဥပသမရာထိုအေဟိဘိက္ခုပြင်စင်းအဖြစ်သည်သာလျှင်အဟောသည်ဖြစ်၏ဓမ္မစကပုရဏသုတ်တံဓမ္မစကပုရဏသုတ်သည်နေတိတံအပြီးသို့ရောက်၏သာဓု